ရှင်နေကအမုတ်တရားဖယ်ရှားခြင်းဟာလူအတိုင်းဝိုင်းမှာအရေးကြီးဆုံးပဲဖြစ်တယ်။လောကကြီးမှာကိုတယောက်တည်းနေမဟုတ်ဘူး။အတိုင်းဝိုင်းနဲ့နေပြည်တော်စုမြန်မာနိုင်ငံတော်မှာဆိုရင်ဘာသာစကားမတူကြတဲ့လူမျိုးပေါင်းတမတ်ချက်သာအရတရား 30 နဲ့9မျိုးရှိတယ်။တလောရတယ်မဲ့တောင်းသားဆိုတဲ့ကျူလူမျိုးတွေဆက်ပေါ်လာတယ်ဆိုရင်တရား 36မျိုးလောက်ဖြစ်သွားတယ်နော်။အဲ့ဒါလို မြန်မာနိုင်ငံရဲ့ရေမြေတောတောင်ဒေသမြန်မာရဲ့အမွေအနှစ်ပေါ်မှာမိโกပြီးတော့နေကြတဲ့မြန်မာတိုင်းသူတိုင်းရင်းသားတွေအားလုံးတမြေကြီးပေါ်မှာနေပြီးတရေကြီးတောက်လို့အရေးတစ်ခုအောက်မှာရှိနေကြတဲ့ပုံကိုယ်တွေဖြစ်လို့ဒီပုံကိုယ်တွေတာဒူညီမြမြတ်တာတာ ကောင်းစားရေးဘဝမှာယက်တိနိုင်ရေးဒါဟာအလွန်အရေးကြီးတဲ့အဖြစ်ဖြစ်တယ်။တရားမြတ်တာမှုနဲ့ပါရုညီမြရှိမှုဆိုတဲ့စကားတွေဟာပါဠိစာပေမှာလာတဲ့ဓမ္မေနတမေနဓမ္မေနဆိုတာတရားမြတ်တာမှုတမေနဆိုတာမြတ်မြတ်တာတာဆက်ဆံမှု ပြောလို့ဆိုလို့ရှေးတုန်းကတပည့်အုပ်ချုပ်တဲ့ဘုရင်တွေဟာဓမ္မေနတမေနတရားသဖြင့်လဲအုပ်ချုပ်တယ်မြတ်မြတ်တာတာလဲအုပ်ချုပ်တယ်တရားသဖြင့်ဖြစ်ပြီးမြတ်မြတ်တာတာအေးလူပူမြဆိုတဲ့အတိုင်းနေချထိုင်ကြရမှာဖြစ်တယ်ပေါ့အဲ့လိုနေချထိုင်ကြတဲ့အခါမှာထိုကဲ့သို့နေတာဟာ အင်တန်မှကောင်းကျိုးချမ်းသာတွေကိုရနိုင်တဲ့နေနီးကားဖြစ်တော်လဲပဲအဲ့လိုမနေနိုင်အောင်လူတွေရဲ့ရင်ထဲမှာအဖြတ်ဆွမ်းအားကြီးနှစ်ခုရှိနေတယ်ပေါ့အဲ့ဒီအဖြတ်ဆွမ်းအားကြီးနှစ်ခုကိုမဖယ်ရှားနိုင်ဘူးတနည်းအားဖြင့်ပြောရင်ရှင်တွေကအမုန်းတရားနှမျိုးကိုမဖယ်ရှားဘူးဆိုလို့ရှင် အေတုပူမြပါရုညီမြဆိုတာပြောမှဖြစ်လာမှာမဟုတ်ဘူးဆိုတာတတိထားကြရမှာဖြစ်တယ်ပေါ့။ဒါမြတ်စွာဘုရားဟောတဲ့တရားတော်ပါပဲ။တမေကေတမေကောဟိတံဃောတမောရမနောအဝိဝရမနောဧကုတ်တိသောဖာသူဝိဟရတိ။မြတ်စွာဘုရားကယဟန်ဒီကိုဥတီပြီးတော့ပြောတဲ့အခါမှာအဖွဲ့အစည်းတရားဟာတမေကဆိုတာ တမေကဆိုသည်မှာတမံအစတိတိတမေကောလို့ဆိုတယ်အတူတကွလောက်ကန်ဆောင်ရွက်ကြခြင်းစိတ်တူကိုယ်တူရှိခြင်းတမေကတမောရမနာဆိုတာပူပေါင်းဆောင်ရွက်ခြင်းဝမ်းမြောက်ဝမ်းသာပူပေါင်းဆောင်ရွက်ခြင်းဧကုတ်တွေသောဆိုတာတခုတည်းသောဥတိချက်သို့မဟုတ်ဥတိတခုတည်းအောက် ပြောဆိုလို့တယ်။တပည့်ကနေတမတ်ထားတဲ့အများသမတ်ထားတဲ့ဥပဒေတစ်ခုအောက်မှာနေထိုင်ကြမယ်ဆိုရင်တမန်ကလည်းဖြစ်မယ်အတူတကွာလည်းနေထိုင်ရတယ်ညီညွတ်တဲ့စိတ်ဓာတ်လည်းရှိတယ်အတူတကွာလည်းနေထိုင်ရတယ်။ဟောဥပဒေတစ်ခုတည်းအောက်မှာဥပဒေကိုလေးလေးစားစားနေထိုင်ကြမယ်ဆိုရင် ရလကဘာရောစင်ဖာသူဝိဟရတိအခက်ခဲတွေအလုံးကြော်လွှားပြီးတော့ကဘာမှာမျက်နှာပွင့်လန်းပြီးရှင်လန်းချမ်းမြေတဲ့မြန်မာလူမျိုးတွေမြန်မာနိုင်ငံသားတွေဖြစ်မှာပေါ့ကဘာမှာမျက်နှာအလှဆုံးပုဂ္ဂိုလ်တွေဖြစ်ပြီးအေးချမ်းသာရတဲ့တခြားနိုင်ငံတွေကအတူယူအားကျဖြစ်ချင်းလာတဲ့စံပြအနေအထားမျိုးဖြစ်လာမှာဖြစ်တယ် ဒါဟာအကြောင်းမဲ့ကတော့မဖြစ်နိုင်ဘူးအကြောင်းရှိလုံလောက်တဲ့အကြောင်းတွေတိုင်းလောက်ကြမှာဖြစ်တယ်အဲ့ဒီလိုဖြစ်ဖို့အတွက်အရေးကြီးတာကဘာတော့ဆိုလို့ရှိရင်ရင်ထဲကအမုန်းတရားနှမျိုးဖယ်ရှားမယ်လို့ဆိုတယ်အဲ့ဒီရင်ထဲကအမုန်းတရားနှစ်ခုဆိုတာဟာ
Madimanayo, Didi Dadayo, Luria, Yenema, Shintan Nirapsit, Erevalese, Ekpanet Miseria. Yes, of Yaga, the Jamini Mego, Chireka, the Jamini, yes, of Yanet, Rireka, ma, Megon to vote me, Simsia, Loka Dariha. Be and King Qua, Chanyan Dada, Ni Chin Yado Leve, Be and Anieri Net Chung Biro, Chianduri Wang on Kayare Boa Mugu, Yao Nichara, Pacha Le. Tata Jamming Amira, Tumale Yanduri Shidali, Duha Majakana Adura in a Sitaya, Chiandu Shidi. Ero, Ni Chin Nagaro, Chanyan Dada. Peking Yangqua. Peking Yangqua, Nijin no leve. Pia and Eri net, Jung Jung Biro, Nijayaraha, Baja Male, Lusur. Yes, of ya. The charge on your Mahahuri. Eta Miseria, Shinega, Amondiari, Jamapsede. Eta Miseria, Sure, Yenega, Amondiaha. Don't it do? Yando Mugu, she was it at Hapsete. Gadinia, Miseria, so that the volley of Yochia. Kuma, she the la, Mashiula, Koagus, Shayam Hapsete. Kuyenema, she the la, Mashiula, Shayam. Tidiaha, Puru de Bugurima, she needed. Thought of a Pima, Mashira. Edo, Kuyenema, Nene, she say. A door, a thing, she say, Yamia, she say, Kuyenema, she the la, Sura. Sinzin Saza, singing Tonda Biro, Chiam, she. Miseria, Sure, the war, Pale. Pali Segalo, Miseriaga, Ma Iseria, Segalona Longo, Quella Biro, Iseria, Sura, Tucha Amway, a ye chin. Tucha amwe neta masura negative. Di tucha amwe chini gauni tumya sima mpshipase ne ngamada mpshipase. Era misriya me. No? Soluraga kuda ya chene tumya gu yara machaifu. Tumya yara machaifu. Era Miseria, the Wodia, Koda Chibwa Chen, Yadare Simishiwuta, Kobe Chana Chana Jene, Tumia Chana Lamaja, Kobe Di Omienyene, Tumia Omienago, Malulao, Koshire Yadakum Ole, Tumia Rigu, Miazi Chimu Sure, Miseria Dia, don't do it, the Wodia Vipsi. But Marigaro, Miseriazo, Namio, don't do Jen of Piojare. Ero Miseriazura, Savijangamang, Amu, she did it. Namadiga, Awada, Miseria. Nia Tangine, but there be no, don't do that. Uwame Basaka, Sireka, Niautaine, Tango, Mama, Bonga, Tine. Bima, Tocha, Tari, Gonalu, Batao. Mira sing and let her do a bonga time like no, a toby child. Gona la ramachaifu. But I had a lune, quimabijum good. Eddie Lu Hamu, our damasaria lo corre. Da Namuna de Kubio Biara. Tide, tide, sola radi, she the book. Our damasaria. Kula miseria, sura. Kone abounding loaded bogur. Kone came in net misery. Kone abounding yin needed misery. The child who net came down my bounding my blue larese. Erangula misery yalu. Lava misery yasura. Koyat hare busy mule to Miamayasagen. Koyat hare a queen ye mule to Miamayasagen. Era lava misery. One not misery asura.
ดูดิกาก็โกชิมอนน่ะใจเดดิเป็นดูโกชิมอนโลชิตนดูเลยเนาะกูชิมาตะซงเดียวเยชิมอนโกลาชิมอนเนี่ยสรุปสิเนาะมิสริยะตะวอลีบาปอล่ะรอสิกูชิมาลาพี่รออีปะดูอะเพิ่นบลาบลูตอราบลูตอราปะดูตอราลุเปียวล่ะโลชิเนี่ยก็อมงมิสริยะเตีย ရှင်တန်ပြီးတော့ဖြစ်လာရင်ဘာဖြစ်လဲမင်းကမတိလို့ပါကွာဆိုဖြစ်လာเนาะလူတယောက်တော်တယ်လို့ပြောလို့ရှင်တော်တယ်လို့ထောက်ခံခြင်းမပေးနိုင်ဘူးမင်းမတိပါဘူးသို့မဟုတ်သူတော်တော့တော်တယ်ဒါပေမဲ့ဆိုတာလာရင်အပြင်းပြောပြီးတာမှတ်တယ်အတင်းပြောခြင်းလို့ရှင်လူတွေကဒါပေမဲ့နဲ့လာတာအဲ့ဒီရင်းနေက ถ้าไม่ขันไอ้เนี่ยฉีนี่ตะคู่อ่ะมิสริยาวนามิสริยากูฉีมอยังใจเดกูชื่อมาตุ๊ญญาจองลาฉีมอยังไม่ขันไหนมั้งอะล่ะมิสริยาไม่ขอธรรมมิสริยาสุดากูตัดแต่อัตปัญญาตะคู่ชั่วแห่ทาตุ๊ญญากูไม่ติดสิพม่าปีมามงพุฒิอัตปัญญานี่ชี้จาเด สับยาลุเตอัตปัญญานี่ชี้จาเลยฉัตรเตปยุเตอัตปัญญานี่ชี้เลยตลอดตีนปะเดเสียมาอัสริยะมุฏฐิဆိုပြီးတော့ชั่วแฉ่ကလေးတော့ထုတ်ထားတတ်တယ်အကုန်မပေးဘူးအကုန်မပေးဘူးအာစရိယမုဋ္ဌိလို့ခေါ်ဆရာသားလေးခြံထားတယ်เนาะအဲ့ဒီ၄ချက်မျိုးလေးကရှင်သန်နေသေးတယ်ရှုဝဲချက်လေးတွေထား အဲ့တော့တော့စီးကရက်အောက်မှာဖြောက်ထားလိုက်ပမာစီးတွေအလွန်ကောင်းတော်လဲပဲတမဲနမဲကိုတော့စီးကရက်ထဲထည့်ထားလိုက်တဲ့အခါကျသူသေးတော့ပျောက်သွားတယ်ဟောတိုင်းစီးတွေကအဲ့လိုနဲ့စွန့်သက်တည်တည်မရလိုက်တာဒါမစ္စရိယရဲ့မစ္စရိယကြောင့်ဖြစ်တာနော်မစ္စရိယကြောင့်ဖြစ်တယ်ကောင်းတဲ့ပညာရက်တွေဟာဖြန့်ဖြူးပေးရမှာဖြစ်တယ် ဘယ်သူပဲတတ်တတ်မစ္စရိယဆိုတာဖြစ်เสียတာဒါကဒီခေတ်ကလူတွေမှဒီနိုင်ငံကလူတွေမှမစ္စရိယရှိတာမဟုတ်တကဘာလုံးကလူတွေမှဒီအမုန်းတရားရှိတယ်ဒီမစ္စရိယဆိုတဲ့တရားရှိတယ်မြတ်စွာဘုရားလက်ထက်တော်အခါကလာတော့ငါဗောဓိမင်းသားဆိုတာရှိတယ် ဥတေနမင်းနဲ့ဝါသုလတ္တမိဖုရားတို့ကမွေးဖွားလာတဲ့ဗောဓိမင်းသားသူဟာဘက်ခတိုင်းသူ့မာရခိရမြို့မှာမြို့စာအဖြစ်နေထိုင်အဲ့ဒီမှာသူကဒီဇိုင်းလှလှနဲ့ကောကနုဒ္ဓကောကနုဒ္ဓဆိုတဲ့တသက်ကြီးကောင်းငင်ပြန်တက်နေသလိုကြာပွင့်ကြီးလို့ จั่วๆวนๆเนี่ยอลงโกหลับไปได้ตัตตจิตะคูสอดสอดลงไปได้ปัญญาปัญญาก็ตะตมะเสียรู้ไปเสียก็ขอกันเปาะเนาะคุคิดอินจิเนียร์สอดลงไปดีไซเนอร์อตองโกก้าวออกสอดถ่าไปได้คําทีนี้อสอโอမျိုးตุญญาโกสอดไปมาซูที่ด้วยจังไอ้ปัญญาရှင်โกမျိုးลงผ่องผิดเด နောက်ထပ်မဆောင်နိုင်အောင်ဒါစာပေကျမ်းကမှာပါတဲ့မှတ်တမ်းတစ်ခုเนาะပညာရှင်ကိုမျက်စိနှကွယ်အလေးမရအောင်ဖမ်းချုပ်ပြီးတော့မျက်စိကိုကောင်းအောင်လုပ်ပလိုက်တယ်အဲ့တော့လောကကြီးမှာပညာရည်တွေပျောက်ွယ်ကုန်တာတို့ပညာရှင်တွေဒုက္ခရောက်သွားတာတို့ဆိုတာတွေဟာဒီအများအတွက်မသိစေချင်ဘူးဆိုတဲ့ ဒါတော့ရှိုးဝဲရမယ်ကိစ္စတော့ရှိုးဝဲရမှာဒီလိုကိစ္စမျိုးတွေဟာအများချမ်းသာဖို့ကိစ္စမျိုးတွေဆိုတာရှိုးဝဲရမှာမဟုတ်ဘူးဖြန့်ပြူးပေးရမှာပဲဖြစ်တယ်အဲ့လိုဖြန့်ပြူးပေးရမှာတွေကိုမစ္စရိယစိတ်အားချီးပြီးတော့အခုလိုလုပ်ခဲ့တာဆိုတာကမ္ဘာတမိုင်းမှာတော်တော်များများထင်ရှားရှိခဲ့တယ်ပေါ့နော်အဲ့ဒီမစ္စရိယမျိုးဟာအလုံးကို ကြောင့်မဲ့ဖွဲရအောင်ကောင်းတဲ့အမုန်းတရားတစ်ခုပဲမစ္စရိယရဲ့ရှင်မစ္စရိယနဲ့ရှင်တွဲလာတဲ့ဟာဒေါသပဲဖြစ်တယ်
ตมะอาภิญดุริยาเทญญะเดนำย้อเดซวยหลောบะโดเทนมะหุตูกะทีมิสริยาโซรายะนอกมาตูเนต้วยราโลโธสะเนต้วยเดโลบะเนไม่ต้วยกูตูอุปมาตะคูเปาะปะเมอาลุงตีเดอุปมาเลยควีลีนักกองซอกะซาณีเดจามาตรุนักกองอ่ะฉิฉิเข็งๆเนเนจาเอริจามาอเมยูลีตะชองเป็ดฉาละ ยาตัวได้อกองอ่ะจันแน่กองกูยันลงดอดอ่ะโคกองอ่ะแลตู้กูไก่ดอดอ่ะไอ้จ้ะเอ้อล่ะบาแลเลิศสรุษสิกูหาโคไถ่ๆซอๆหมู่สรุษเออกูอโจสีบัวกูกาเวบุสรุษอเมยอยู่ยะได้คุยอ่ะแลโหคุยกูยันลงมาเว้ยโหคุยอ่ะแลงาไม่อยากกองล่ะตู้ตายายอ่ะมะล่ะสรุษไม่จินน่ะดอดาผิดน่ะอู้ลงอ่ะดอดาผิดคุยน่ะกองซะลงอ่ะดอดาผิดไปไก่จ้ะ ไอ้ตบอเวไข่ใหญ่ๆด้วยรู้สิลูกนี่มาผิดนี่ล่ะနိုင်ငံတကာမှာလူသားလို့ဆိုတဲ့ဂုံရှိတိရှိဆိုတဲ့လူကြီးတွေပဲချီအောင်ကိုအကျိုးစီးပွားကိုကာဝယ်ရေးဆိုတဲ့လှပတဲ့စကလုံးလေးအောက်မှာလက်နဲ့ကြီးတွေတကာကာကိုင်းနေကြတာဒါပဲเนาะကိုပိုင်တာကိုမထိနဲ့ဆိုတဲ့အထိပ်ပဲနိ มิสริยะเตยะရဲ့လက်ချက်ပဲမြတ်စွာဘုရားကအဲ့ဒါနဲ့ပတ်သက်ပြီးတော့ဟောထားတာရှိတယ်မစ္စရိယတရားဟာမစ္စရိယတရားကြောင့်ဖြစ်ပေါ်လာတဲ့အရာတွေဟာဘာတွေတုံးဆိုလို့ရှိရင်သူကရလာလို့ရှိရင်တိမ့်ပိုက်တယ်တိမ့်ပိုက်ပြီးတဲ့အခါမှာဘာလုပ်လဲကာဝယ်ဆောင်းလျှောက်တယ်ကာဝယ်ဆောင်းလျှောက်ဖို့အတွက်ဘာတွေလုပ်တော့ ထုတ်ကိုင်းနေဓာကိုင်းနေလက်နဲ့ကိုင်းနေဆဲတယ်ရေးတယ်ခုံးတိုက်တယ်မကောင်းမှုအကုသိုလ်တွေမှန်တယ်ဆက်တိုက်နောက်ကလိုက်လာတယ်မစ္စရိယရဲ့နောက်ွယ်မှာနောက်ဆက်တွဲတွေကအကုန်လုံးအကုသိုလ်တွေကြီးပဲဒါကြောင့်မို့ရှင်ထဲမှာဘုန်းကြီးတို့တွေရှင်ထဲမှာမစ္စရိယဆိုတဲ့အမုန်းတရားတစ်ခုကိုရှင်းထုတ်ပြဖို့လိုအပ်တယ် มาเนี่ยရှင်ထုတ်ရမလဲဂျန်နရယ်စီတီလို့ခေါ်တဲ့စာခါနဲ့ရှင်ထုတ်ရမယ်တတ္တာဆိုတာယုံကြည်မှုနဲ့ရှင်ထုတ်ရမယ်လက်ပကြီးအိုလိုတဲ့စိတ်မထားပဲနဲ့အေးတနေ့ကျတော့ဒီပစ္စည်းတွေဆိုတာဟာငါတယောက်တည်းပိုင်တာမဟုတ်ဘူးလောကကြီးဟာငါတယောက်တည်းလူမဟုတ်ဘူးအလုံးဟာလူသားတွေကြီးပဲဖြစ်တယ်လူဘဝဆိုတာ ညံ့ညံ့တာတာအလုံးချမ်းသာကြရမှာဖြစ်တယ်ဆိုတော့စိတ်ကောင်းနှလုံးကောင်းမွေးခြင်းအဖြစ်မစ္စရိယဆိုတဲ့ယင်းထဲဟာအစိုးတရားကိုဖယ်ရှားပြတ်မှာဖြစ်ပါတယ်ဒီလိုဆိုလေနော်အဲ့ဒီမှာမစ္စရိယတရားနဲ့ပတ်သက်ပြီးတော့သူ့ရဲ့အသွင်တန်တန်ဆောင်ရွက်မှုကိစ္စသူ့ရဲ့ပုံရိပ် ထင်လာတဲ့ပုံရိပ်ဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားတွေကိုစပေကျမ်းကမှာဘယ်လိုဖော်ပြထားတော့တံပတ္တိနိခွေနလက္ခဏံမစ္စရိယကိုယ့်ရဲ့အောင်မြင်မှုကိုဖွင့်ထားတတ်တဲ့ကိစ္စရှိတယ်နော်ကိုယ့်ရဲ့အောင်မြင်မှုကို လူသိမခံလူသိခိုင်းငါလို့အောင်မြင်အောင်လုပ်မှာဆိုတယ်အဲ့ဒီအစိတ်နဲ့နော်ကိုလို့အောင်မြင်သွားမှာကြောက်တယ်ဒါကြောင့်မို့ကိုယ့်ရဲ့တက်ကနစ်ကိုဖွင့်ထားကိုယ့်ရဲ့ပြည့်စုံမှုအောင်မြင်မှုတွေကိုလူသိမခံခြင်းလို့ရှုပ်ဝဲထားတာအဲ့ဒါမစ္စရိယတဲ့လတ္ထနံဝါလဘိတ္တပနံဝါအတ္တနောတံပတ္တိနာ นิคุเหนะลักขณะมยาเตยเดหาตองมะเวตูก็จุติ่นပြီးတော့ရှုပ်ဝဲထားเนาะရှားပြီးသားပစ္စည်းကိုလည်းရှုပ်ဝဲတယ်မယာသေးတဲ့အောင်မြင်ကြောကြမှုကိုလည်းရှုပ်ဝဲထားတယ်တာတန်ယေဝပရိဟိတာဒရဏဘာဝေနအခမနရတံဆိုအဲ့ဒီလိုကိုယ့်ရဲ့အောင်မြင်မှုတွေနဲ့ သူတော်ဘာနဲ့မဆက်ဆံခြင်းဘူးသူတော်ဘာကိုအတိမပေးလိုခြင်းဘူးကိုနဲ့လာပြီးတော့ရှင်းလာမှာကိုမလိုခြင်းဘူးဆိုတဲ့
ที่มาขันในเด็กกิจสาชีเนี่ยไม่ใช่เรียดยาสีลาลุเชกูเนี่ยล้าเสียมามาใจผู้รู้สูรุเรปอแต่จะมูตุยปงยิ่งหาไปรอไปพิจิตรจนตัวส่งเนี่ยปีพงเวรเด็กปงสันสีเด็กกูเย่เอาเงี้ยมูริงเนี่ยปัตตบีโร มิสริยาเดียหาพิลาล่ะกูเย่อมีมือกูจีบีโร่ตุ้มยังกูมาอมีเสียเจนโร่กูเย่อมีมือดีตุ้มเย่อันนี้ก็ส่งเงาะจังเดียไปพิลาล่ะแล้วก็มาอมีมือยาเร็ปุกุริฮะมิสริยาเดียพิบวาลาเด็ดเด้ที่รู้สูรุเร็นน้อน้าเอต้าสุราอุจิเอต้าสุราจารุตัว พระตัมปตินะอุตุยนาลักษณะตัวตุโชซาลุเอาเมียนตัวเร็ปปุกุเดียวเปปุกวาเพียงลุอเมดามาโชซาเร่โชซาลุตัวฮะทีมโยทีเดดามาตัวฮะชนะเจ้าวาสงลุพิอลุสินาจาเพียงกัดเอ็ดอีตา ไอ้ลูกเปล่าเราหนามเท่าเนี่ยไปดูจอเรื่องลูกเปล่าลูกเชนเจลัสซีพีดเอร่าก็ไอ้ตาเนาะตุ้มยาจอเราไม่ช้าจังตุ้มยาจอเราไม่ช้าจังตุ้มยาเย่เอาเมียนมู่ก็เข้ามาเปล่าเอร่าไอ้ตาเร่ตุ้มยาเย่เอาเมียนมู่ก็เส้นอะไรใจตุ้มเสียจอมตา ไปดูว่าพี่ปัญญาโตเลยส่วนสิ่งก็คนสิ่งก็ติงเงยตัวเลยจ้าจิ๋งไปดูว่าพี่ยกช่อเลยส่วนนั้นจ้าจิ๋งกูว่าไปช่อจะไม่ปุ๊บไปดูว่าพี่นั่นไม่จริงเลยส่วนนั้นไม่จ้าจิ๋งกูเห็นนั่นไม่ชิจิ๋งเอร่าไอ้ตาลูกคนเจ้าสิพีดเอร่าลูกเชื่อลาบีโร่แต่ต้องวิมุขะบ่าวพิสุปัตต์ ตัวเรื่องว่าเย่เอาเมียมูดีกูอดีตมันมาพิจิตรลูกยันน่ารวยเลยปงยิ่งเพ่เลยตัวยันน่ารวยเลยเนาะมาเส้นเราคนนี้กูมาเที่ยวไปดูจอเรื่องสวามิจ้าจิ๋งจะดูคนเดินสิเดียวจะชี้อะไรเที่ยวที่รู้ว่าเย่เอาเก่งไม่ได้มาจอเลยเอาเมียเอาเมียจีมาเลยลูกเบี้ยวขยันไม่จ้าจิ๋งไอ้ลูก เอร่ามิวไอตาลูกคอเร่ตัวเราตัวเราไอ้เพี้ยสมมูจ้าบีโร่เจเนมาอโมเสดีปวาลาดัดเองเลยรู้ว่าเจลัสีลูกคอเร่ยาวไปพี่เจลัสีลูกคอเร่ยาวไปพี่ไอ้รู้ไอตาเมสเรียสุเร่ทีนักขู่หา โลกาลูดารีเย่เย็นเอ็มอาพิมยาบีโร่ลูดารีเย่กองโยกุมาปีเร่ยานักขุพิเศษแต่จะมูเย็นเอ็มอาชีเร่มูดีอารีกุโชชามาพิเศษไอ้ตาโกบาลเนี่ยโชชามาเลยดูสิมูริตาปัวบีโชชามาพิเศษตัวอ่ะอมยันจีบาระไอ้ตุโจซาลูจีบาระโตเร่ไอ้ ตู้จอราหาตู้โจซาลูจอรางารุเลจูซายมาพิเศษเลยลูกที่รู้เป็นชุ่มเย่มาพิเศษอ๋อเอริลูกมาชุ่มไหนมูสุโลชินไอตาลิพิเศษละเจลัสีลิพิเศษละเอรินักคู่จะรู้ว่าจอดานเนี่ยเสียนด้วยพิจารพิจารจังเสียนเนี่ยก็มองดีอารีดาพิเศษเอริมองดีอารีจังที่กันนี้เข้ามาลูมิวเดมิวเนี่ยเดมิวเนาะ อภัยสิจะคู่เนี่ยจะคู่ฟ้าตาจะคู่เนี่ยจะคู่ใจมีจะคู่เนี่ยจะคู่เสียงดูชาละฮะที่ไอ้ดำเสียอะไรไปแล้วสัปยาห์เขาเลยอธิกะอาจารย์ยันนี่เบี้ยจะไม่นานเนี่ยเบี้ยไม่สวยถ้าเบี้ยจะคนเดียวเชิญลูกคอยไหมอธิกะอาจารย์ยันนี่เสียดมองแต่จะมูแต่ที่ดำเสียอย่างกูกลัวบุญมีอุปีโร ก็ยังเนี่ยนั่งลงเนี่ยมาบุญมีอุท่าปีโร่แต่ที่ทำเสียงเนี่ยก็ต้องใช้มาพิจารณา
ยินเนี่ยก็อมงค์เตียรี่ก็เลยไปชินทุบเปียมาဖြစ်တယ်အဲ့ဒီလိုနှစ်ခုစလုံးအမုံတရားကင်းစင်ပြီးတော့တတိသမဇင်ညာဉာဏ်နဲ့ရှင်းပြီဆိုလို့ရှင်ဘဝမှာလူတိုင်းလူတိုင်းဟာကြည်ပွားတိုးတက်ကြမှာပဲဖြစ်တယ်ဇာမာရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်စီဝါရေးပဲဖြစ်ဖြစ်ဒီအစိုးတရားတွေကိုဖယ်ရှားပြီးတော့ကြိုးစားလို့ มิมิออมเนี่ยแหละจันเนี่ยปกติโหตรวจขอลูกลั้นปะลูกทีนี้ตั้วจ๋ามาဖြစ်เอริโลไม่เข้าเว้ยเนี่ยโกตาชีบวาจิมิจันเนี่ยลูกโหฉอกต้งแก่มั้ยဆိုလို့ရှင်လူโลกอไตวัยนี่ห่าซุ้ยอยู่เป็ดๆต้องมาล่ะဖြစ်တယ်ပေါ့ไอ้ตาเมสริยะจ้ะနိုင်ငံတနိုင်ငံမှာအဖွဲ့အစည်းနှစ်ခုရှိရင်တစ်ခုကအောင်မြင်သွားလို့ရှင်จันเนี่ยတစ်ခုကမနာလို့ဝန်တိုးစိတ်တွေဖြစ်တယ် အကောင်းမပြောနိုင်တာအိတ်တာနော်အကောင်းမပြောနိုင်တာအိတ်တာဘာလို့လို့အကောင်းမပြောနိုင်ဘူးအိတ်တာကြောင့်မပြောနိုင်အကောင်းကိုမမြင်တာအဲ့ဒီလူအတိုင်းဝိုင်းထဲမှာအခုလူချင်းဥပမာမယ်ခုမြန်မာနိုင်ငံမှာဆိုလို့ရှင်လူတွေဟာ တုံးနဲ့တူအတွေ့ခေါ်ခြင်းမတူကြဘူးဒီအယူအဆခြင်းလည်းမတူကြဘူးမိသားစုခြင်းလည်းမတူကြဘူးသို့တော့တူညီတာကဘာလို့ဆိုရင်တမြေတည်းပုံမှာနေပြီးတရေတည်းတောက်ပြီးတမိုးအောင်မှာနေကြတာဖြစ်တယ်ဥပဒေတစ်ခုတည်းအောက်မှာရှင်သန်ကြီးထွားနေကြတာဖြစ်တယ်အဲ့ဒီတူညီမှုပေါ်မှာအခြေခံထားပြီးတော့ဂျယ်လက်စီနဲ့မစ္စရိယဆိုတဲ့တရားတွေကို ငါတို့ရင်ထဲမှာရှိနေမကောင်းပါလားဒါဟာမကောင်းတဲ့အိတ်တာတရားပဲဒါလည်းမကောင်းတဲ့မစ္စရိယတရားပဲလို့သိရှိနားလည်ပြီးတော့တဝုနဲ့တူဖေးမှခြင်းသာလဲဖေးမှခြင်းလမ်းပြခြင်းကုညီခြင်းဖြစ်သာလဲလူအတိုင်းဝိုင်းကြီးဟာကြီးပါတွေ့တတ်နိုင်မှာဖြစ်တယ်အဲ့ဒါလိုမဟုတ်ဘဲနဲ့တဝုနဲ့တူ ခီးသွားတဲ့အခါကျတော့လေကပေါက်လာပေါက်လာတဲ့အခါမှာရှင်းယူတယ်အေးအဲ့ဒီရေယူရင်ဘသူနေရာကယူယူအလုံးဟာဝိုင်းပြီးဖာဖို့စူးစမ်းရမှာဖြစ်တယ်လေနေရင်အကုန်ပါမှာပဲအဲ့ဒီလိုလေနေရင်အကုန်ပါမယ်ဆိုတဲ့တတိသမဇင်ညာမရှိဘဲနဲ့ငါနဲ့မဆိုင်ဘူးမင်းအောင်ကပေါက်ထားမင်းနဲ့ပဲဆိုင်တယ်ငါနဲ့မဆိုင်ဘူးငါမလုံးနိုင်ဘူးဆိုပြီးတော့ ဒီမဲ့ဆိုလို့ရှင်အဲ့ဒီမလုံနိုင်ဘူးဆိုတဲ့လူလဲလှိနေမြုပ်မှာပဲเนาะငါကြောင့်ပေါက်တာမဟုတ်ဘူးမင်းကြောင့်ပေါက်တာမင်းနဲ့သာသက်ဆိုင်နေဆိုမြုပ်လေမြုပ်ရင်သူ့လဲပါမှာပဲအဲ့တော့လှိတစည်းတည်းသွားတာဘသူကြောင့်ပဲပေါက်ပေါက်ဘသူကြောင့်ဘသူအောက်ကပဲပေါက်ပေါက်ပေါက်လာရင်ဝိုင်းပါဖို့အဓိကဖြစ်တယ်ရှင်လောင်လောက်ကြရမယ်ရေတွေပက်ထုတ်ရမယ်ဒါအဓိကတနင်္ဂနွေနေ့မှာနေတ
alam wain biro lau cha. Kupa da dia ma lewe tu duwe. Aman dia tu te tonga ni chen aapye. Luriye sinne loha ichan taya. Yaburaya sauma yamana ngama di sini dhamiya kalapalo. Yamalum yuriye piungshuen no miyanna. No. Tiji ichan no nalonda aapye. Nithayara gu tushiya maapye. Again, we just have a so much yari, Pioque Dualo. Mamma Magane, a Yusa Warari, Romu Lame Soroshi, Yamananga, Ludi, the Signalo, HM Musura, Nigo Chotuan Naimare.